ဒီနေ့စီချက်ချက်တင်တဲ့ဟင်းပွဲလေးကတော့တင်မောတိပဲပုတ်တော့ဖြစ်ပါတယ်။တင်မောတိကတော့တိတ်အစိမ့်မဟုတ်ဘူး။အဝါရောင်တန်းတန်းလေးပေါ့အဲ့ဒါလေးကိုရွေးထားတယ်။ခရမ်းကျင်သီးကသုံးလုံးကလေးလေးလုံးကြားထည့်လို့ရတယ်။စီကဒီနေ့သုံးလုံးပဲတုံထားတယ်ခရမ်းကျင်သီးကို။ချက်တော့အနီပေါ့နော်ချက်တော့အနီကိုတော့နှလုံးနဲ့သုံးလုံးသုံးလို့ရတယ်။ဒီနေ့ကတော့ချက်တော့အနီနည်းနည်းလေးရှော့ထည့်ထားတယ်။အဲ့တော့ချက်တော့အနီကိုပပလေးအဲနှလုံးလိမ့်မယ်ပေါ့နော်ဒီအရွယ်လေးကြီးပဲ။ချက်တော့ပြူချက်တော့ပြူကတော့3တက်ပေါ့3တက်4တက်လောက်ထည့်လို့ရတယ်ဒီနေ့တော့အစီ3တက်လောက်ပဲတုံထားပါတယ်အဲငွေပြီးသိန်းပါမယ်ပေါ့နော်ငွေပြီးသိန်းရလည်းဆက်ဆက်လေးစားခြင်းလို့ရှိရင်5000လောက်ထည့်ပေါ့နော်ဒီငွေပြီးရတော့နည်းနည်းဆက်တယ်အဲဆိုတော့အစီဒီနေ့4000လောက်ပဲတုံထားပါတယ်ဒါလေးကိုထချမ်းချမ်းပြီးလို့ရှိရင်နည်းနည်းအသေးလေးတွေပေါ့ပြန်ပြီးလှီထားမယ်နော်ပဲဘုတ်ချက်ကကြတော့5ချက်အဲ့5ချက်ကမှပပလေးတွေအရှိလိုက်ပပလေးတွေပေါ့နော်အရှိလိုက်ပပလေးတွေကိုလှီးပြီးတော့မှစီလေးနဲ့ကျတော့ view စီတက်မဲ့ဟာနဲ့စီလေးနဲ့ပြန်ပြီးတော့လှင်ပြီးတော့မှစီတို့အဲ့ဒါကိုရောတော့မှာပါ။ပူစင်ရကတော့အဲကိုလိုတလောက်ပေါ့စီကတော့ဒီနေ့3ခက်လောက်ပဲပေါ့နော်။ဒီလိုအခက်3ခက်လောက်ပဲအကျွဲလေးတွေချွေပြီးတော့တုတ်ခန်းလေးကြမှာလက်လက်ဆက်ဆက်ပေါ့နော်။ထည့်လိုက်ရုံပဲ။အဲညီလေးဖွင့်မယ်။ Okay ။မြို့နည်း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 လေးပဲထားမယ်။အဲ့တော့စီနည်းနည်းထည့်မယ်။ဆိုတော့စီကလေစပွဲစုံနှစုံလောက်ပေါ့စီများများလေးချွတ်ချွတ်လေးနဲ့လုပ်ချင်တယ်။ဒီလိုရှိရင်စနေမုတ်လေးကစုံတော့လောက်ပေါ့နော်ဒါလေးကိုနည်းနည်းလေးစနေမုတ်လေးနည်းနည်းလေးပူပါဒီလိုအရင်ဆုံးဖွင့်မယ်အရင်ထားလို့ရှိရင်တူပါလိမ့်မယ်အဲ့တော့နည်းနည်းလေးပူပါလို့ရှိရင်တက်တုံကြီးထည့်မယ်တက်တုံကြီးနဲ့အတူတူမြို့ပြီးစိမ့်လက်ထည့်မယ်နော်မြို့ပြီးစိမ့်လေးလည်းနည်းနည်းလေးနွမ်းသွားအောင်ပေါ့ Okay တက်တုံကြီးကိုအနည်းငယ်နွမ်းသွားပြီဆိုလို့ရှိရင်ရပါပြီဘာလို့အရင်တွနေအောင်မထားဘူးခရမ်းကျင်လေးထည့်မယ်ဟင်းပဲပို့ပဲပို့နဲ့ခရမ်းကျင်လေးအတူတူရောထည့်လို့ရတယ်နော်โอเคว้าม้วยน่ะเว้ยแซงจิลีเนี่ยอเนงแกนวนดิแป้บုတ်นี่แหละอเนงแกอย่างนี้อ่ะรู้เข้ามั้ยตัวนี้อ่ะอญูนี่เว้ยแต่แม้จุดเนี่ยอย่างนี้ปอกลาดิซื้อสินเนาะ everything อกอกลงอ่ะอธิบายบาบิอ่ะมีเล็กแป้งมั้ยแกตกจักมั้ยอะคือยินจะตัวอันนี้เนาะแกติโมธีฉิทาราลีโอเข้ามั้ยเออดานี้นึกผัดแท้ไปว่ารู้สิคุณน่ะแป้บုတ်เนี่ยคันจินดิซีตัดทาราลีโอพี่รู้ဒီပကံနဲ့ထည့်မယ်။ဟေး။အဲကုစင်းနဲ့ထည့်မယ်။နေလို့ရပါပြီ။အာပါယူလည်းနဲ့နေပြီးတော့တုတ်ပင်။အာပါအောင်မြည်ကြည့်မယ်။အင်း။ဉာဏ်ကောင်းပါပဲ။အင်း။စားနေတယ်စားပြီးစားကြည့်နေဆိုတော့တောင်းတာလဲဆိုတော့အတုတ်ကဒါမျိုးတော့ပေးချက်ပြီးတော့တုတ်စားကြည့်နော်။